ပတ်တိုင်ဆက်မှုမြို့တော်စီမံကိန်းအပိုင်းတိတ်မှာပါဝင်နေတဲ့အေယာဝတီအပီပီဆိုင်ရာဆက်မှုစိတ်ကံရဲ့ကုန်တင်နာကုန်တိတာဌာနကိုယခုပဏာနဲ့အတွင်းစတင်တည်ဆောက်သွားမယ်လို့အေယာဝတီအင်တာနက်ရှင်နယ်ဆက်မှုစိတ်ကံကုမ္ပဏီလီမိတက်အေအိုင်အိုင်ပီထံကတည်ရပါတယ်အဆိုပါဆောင်ကိုတမနစ်တံပေါင်းတွင်တည်ဆောက်သွားမှာဖြစ်ပြီးတည်ဆောက်လို့သူတွေကိုစော်ပြလွာခေါ်ယူမှုတွေပြုလုပ်ထားပြီးဖြ
ကောင်းလာနေတဲ့မြန်းတဲ့သက်ဆိုင်သောကုမ္ပဏီလီမိတက် EFR တို့ပူးပေါင်းပြီးအေလော့ဂျစ်စတစ်ကုမ္ပဏီကစုစည်းရာ60ရာခိုင်နှုန်းထိထည့်ဝင်သွားမှာဖြစ်ပြီးကျန်ရှိတဲ့40ရာခိုင်နှုန်းကိုတော့အေယာဟင်တာဟိုဒင်းကုမ္ပဏီကထည့်ဝင်သွားမှာဖြစ်တယ်လို့ EFR အများပိုင်ကုမ္ပဏီအုပ်စုရဲ့အမှုဆောင်ရာရှိချုပ်ဦးအောင်မင်းဟန်ကပြောကြားထားပါတယ်။အေယာဝတီ BBC ဆိုင်ရာစက်မှုစိတ်ကမ်းတွင်း